ဆွေးနွေးနိုင်မှုနယ်မှာရှိတဲ့တိုင်းဒေသကြီးပညာရေးမှုယုံအနီးအောက်ကျင်းမြိုင်လမ်မော်မောင်အဂုလာကိုရညစိန်နိုင်ခန့်ကပောက်ကွဲမှုဖြစ်ပေါ်ခဲ့ကြောင်းအဆိုပါမြို့နယ်နေသူများစွာသိရပါရယ်ပောက်ကွဲမှုဖြစ်ပေါ်ပြီးတဲ့နောက်အောက်ကျင်းမြိုင်လမ်မော်မောင်ရဲနေစစ်သားများရောက်ရှိလာပြီးရှာဖွေစစ်ဆေးမှုများပြုလုပ်ခဲ့တယ်လို့သိရပါရယ် စီမံနိုင်မှုနဲ့ဤသူတို့ကညာကတိုင်းပညာရီမှုယုံနာလောက်ကနေအတန်ကျဲကြီးကြားလိုက်ရတယ်။ပောက်ကွဲတာကတော်တော်ကျဲတယ်။ပြီးတော့ဘာကရာကြောင့်နာရောတန်လန်းဘီကကာပကေနာတိုင်းပညာရီမှုယုံနာတွေကိုလိုက်စစ်တယ်လို့ပြောတယ်။ဘာကရာကြောင့်နာမှာရေစခန့်လဲရှိတယ်။ပောက်တာကအဲ့ရေစခန့်နဲ့တိုင်းပညာရီယုံချပဲလို့သိရတယ်လို့ပြောပါရတယ်။အဆိုပါပောက်ကွဲမှုကြောင့်ပြင်းထန်တဲ့ကြဲလောင်တဲ့အသံကြားခဲ့ရပြီးအနိရှိနေအိမ်အချို့လှုပ်သွားကြောင်းဒေသခံများပြောကြားကြအယားသိရပါတယ်။